fan meeting ကတော့ season ပေးရဆိုတော့ fan တွေကနေမှာအနေအဆုံးဖြစ်သူတို့ season ပေးရ season ပေးထားရဆိုတော့ဒီ fan meeting ကကြတော့ကျွန်တော်လေဒီ the voice speaker ရပါတော့လှုပ်ချင်တယ်လှုပ်ချင်တယ်သူတို့လည်း fan meeting လှုပ်ပါလားဘယ်ချိန်လှုပ်မယ်လဲလို့ပြောနေကြရပါတော့ပြောနေနေမှာကျွန်တော် fan တွေကျွန်တော် season လို့ရှင်ဆိုတော့တော်တော်လေးကြာနေရတဲ့သူတို့ကအမရနဲ့ဝင်ပြီးတော့မှသူတို့ season ပေးလိုက်တာပါဗျာအရန်ဝမ်းသာတယ်ဗျဒီအခုဒီအဓိကကတော့ဒီအခု fan meeting ကိုပေါ့နော်ကျွန်တော်ဒါလုပ်မယ်ဆိုဒီဒီပုံစံမျိုးလုပ်ဖို့တော်တော်လေးအချိန်ယူရအောင်ပါပေါ့နော်သူတို့တွေက team လိုက်လုပ်လိုက်တဲ့အချိန်ကြတော့လေအရန်အဆင်ပြေတယ်အဲ့ပြီးဆိုရင်အရန်လည်းဝမ်းသာတယ်တကယ်ကိုအတိုင်းမတီဝမ်းသာကျွန်တော်ကသူတို့လည်းကျေးဇူးအများကြီးတင်တယ်လေကျွန်တော်ပြောချင်တယ်ပေါ့နော်ကိုကိုတိုင်းကလုပ်ဖို့အဆင်မပြေသေးတဲ့အချိန်မှာသူတို့တွေကအခုလုပ်ပေးလိုက်တဲ့အချိန်ကြောင့်ဒီလိုမျိုးအမတ်တရအပွဲလေးလေးဖြစ်သွားတယ်ပေါ့နော်ဟုတ်အရင်ဆုံးကတော့ဗောနော်ကျွန်တော်ကျေးဇူးအများကြီးဝါတုတ်ကြီးတင်ပါတယ်လို့ကျေးဇူးအများကြီးတင်တယ်ဒီ fan meeting လုပ်ပေးတဲ့အသေးစိတ် season ပေးတဲ့သူတွေရောလာပေးတဲ့သူတွေရောနေကနေမှအားပေးတဲ့သူတွေရောမလာနိုင်လို့ message နဲ့မလာနိုင်ဘူးအရန်ဝမ်းနေတဲ့သူတွေအကုန်လုံးဗောနော်ပြီးတွင်းပြပအကုန်လုံးသူတွေကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ဆက်ပြီးတော့အားပေးဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်ကျွန်တော်ဆက်ပြီးတော့မှအကောင်းဆုံးသချင်းနေနဲ့ချပြနိုင်ဖို့ကျွန်တော်ကြိုးစားပါမယ်လို့ပြောချင်ပါတယ်ကြာအားလုံးချစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်အကိုအပိနေကြတဲ့ volunteer တွေအားလုံးလည်းဆက်ပြီးတော့အားပေးကြပါလို့အခုလိုမျိုးပွဲစီစဉ်ပေးတဲ့အတွက်ကြောင့်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကျေးဇူးပါကျေးဇူးများတင်ပါတယ်